မြန်မာနိုင်ငံအစည်းကလေးဦးရေလေးသိန်းဟာအနေအရှိတဲ့အလုံများမှာလောက်ကင်နေကြရတဲ့ကလေးလုံသားများဖြစ်ကြောင်းဒုတိယသမ္မတဦးမြင့်စွေကစတင်ပါလာ၂၉ရက်နေ့မှာပြုလုပ်တဲ့မြန်မာနိုင်ငံကလေးအလုံသမားပပျောက်ရေးဆိုင်ရာအမျိုးသားကော်မတီတတိယအကြိမ်လုပ်ငန်းညီနိုင်အစည်းအဝေးပွဲသို့တက်ရောက်အမှာစကားပြောကြရမှာထည့်သွင်းပြောကြားခဲ့ခြင်းဖြစ်ကြောင်းနိုင်ငံတော်သမ္မတရုံးရဲ့ထုတ်ပြန်ချက်အရသိရပါတ
သက်5နှစ်မှ18နှစ်အထိခလေးဦးရေစနစ်တရမ4တန်းရှိရာတုံညာတရမ6တန်းခန့်မှာအလုပ်လုပ်ကန်နေကြရပြီးတုံညာတရမ4နှစ်တန်းကိုခလေးလုပ်သားများအဖြစ်တွေ့ရှိရပါကြောင်းခလေးဦးရေတုံညာတရမ4တန်းမှာအနေအရှိတဲ့အလုပ်များလုပ်ကန်နေကြရတဲ့ခလေးလုပ်သားများဖြစ်ပြီးခလေးဦးရေစနစ်တရမ4တန်းရဲ့30ရာခိုင်နှုန်းကျော်ဟာကျေးလက်ကလေးအလုပ်သမားများဖြစ်က20ရာခိုင်နှုန်းကျော်ဟာမြို့ပြကလေးအလုပ်သမားများဖြစ်နေကြသည်ကိုတွေ့ရပါကြောင်းပြည်တွင်းကလေးအလုပ်သမားဈေးကွက်မှာ15နှစ်မှ18နှစ်ကြားကလေးများဟာကလေးအလုပ်သမားများအဖြစ်အများသောအလုပ်လုပ်ကန်နေကြရပြီးအများစုဟာမူလတန်းပညာရေးအဆင့်သာတင်ကြားခဲ့ရသည်ကိုသိရှိရပါတယ်။ကလေးအလုပ်သမားရောင်းနှင်းပပျောက်ရေးဟာနိုင်ငံရေးစီးပွားရေးဖွံ့ဖြိုးတိုးတက်မှုလူနေမှုဘဝမြင့်မားမှုပညာရေးဖွံ့ဖြိုးတိုးတက်မှုနဲ့ဓာတ်ရိုက်သက်ဆိုင်နေတဲ့ကဲ့သို့ပြည်တွင်းပဋိပက္ခအချို့ကြောင့်ဆင်ရွက်နှံပါမှုများနဲ့ပြောင်းနေထိုင်မှုများရာသီဥတုပြောင်းလဲခြင်းအကျိုးဆက်ကြောင့်ဖြစ်ပေါ်လာတဲ့တဘာဝပေးအန္တရာယ်များစားနပ်ရိက္ခာမဖူလုံမှုများနဲ့လူမှုစီးပွားရေးပေါ်ဟာအကျက်အသေးများဟာကလေးများကိုပညာဆုံးခန်းတိုင်အောင်မတင်ကြားနိုင်ပေကလေးအလုပ်သမားများအဖြစ်တွန်းပို့တဲ့အခြေခံအကြောင်းအရာများဖြစ်ပါကြောင်းအဆိုပါအကြောင်းအရာများဟာဖွံ့ဖြိုးဆဲနိုင်ငံများအတွက်ခက်ခဲကြာရှည်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်များဖြစ်တဲ့အတွက်အထူးအလေးထားဖြည့်ရှင်းဆောင်ရွက်ကြရန်လိုအပ်ကြောင်းသိရပါတယ်။ထို့ပြင်ကလေးအလုပ်သမားအများစုဟာဆွေရနံပါမှုပညာတွင်ခွင့်မရရှိမှုနဲ့မိသားစုကိုထောက်ပံ့ပေးလို့မှုတို့အတွက်စားတောက်ဆိုင်များ၊လေယာဉ်စိုက်ပျိုးရေးလုပ်ငန်းများ၊စက်ရုံအလုပ်ရုံများနဲ့အေအေကူလုပ်ငန်းများမှာလုပ်ကိုင်နေကြရပြီးအဆိုပါလုပ်ငန်းခွင်များမှာကလေးများကိုကာကွယ်စောင့်ရှောက်ပေးနိုင်ရေးအတွက်အမျိုးသားအဆင့်ကလေးအလုပ်သမားပပျောက်ရေးဆိုင်ရာလုပ်ငန်းစီမံချက်ကိုရေးဆွဲအကောင့်ထဲပေါ်ဆောင်ရွက်နေခြင်းဖြစ်ကြောင်းသိရပါတယ်။